လူတယောက်ကိုကြီးလိုက်တဲ့အခါမှာအတွေးမများခံအောင်ရှရီယတ်တရားတော်ကအစ်ဂျစ်တန်နေဖို့ကစီးရမင်းနဇွန်းနော်အတွေးဒီအများကြီးမတွေးနဲ့တွေးပါအများကြီးအတွေးမှားပေါ်လာလိမ့်နော်လူတယောက်ပတ်စံနေချမ်းသာတာလဲတိုးတက်လာတယ်ကြီးပွားလာတယ်ကြီးဝလာတယ်ဟာရုတ်တရက်ကြီးပါလားနော်သူကလာပိုင်းအတွင်းခဏလေးအတွင်းထဲမှာချမ်းသာလာတော့သူဘာမှမှောင်ကိုယ်တွေလုံနေလဲမသိဘူးဘလို့တရားမဝင်ပတ်စံနေရှာနေလဲမသိဘူးနော်
ာတဲမိတ်ဆေညီနောင်များခင်များနောက်တစ်ခုကျွန်တော်တို့ထဲမှာယောဂတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့အိမ်မှာပစ္စည်းတစ်ခုပျောက်ပြီးဆိုင်မှာပစ္စည်းတစ်ခုပျောက်ပြီးဆိုရင်တန်းပြီးဘယ်ကိုသွားလဲဟာအိမ်မှာအလုတမရှိလားအသေးကြတာပေါ့တို့လက်ချက်ပဲလေးစားအတမိတ်ဆေညီနောင်များခင်များဆိုင်မှာပစ္စည်းတစ်ခုပျောက်သွားရင်လည်းဒီအတိုင်းပဲနော်ပန်းပြီးဘယ်ကိုသွားလဲအာဆိုင်မှာအလုတမတွေရှိတဲ့အချိန်ဖြစ်တာမလားသိကြတယ်ဒီကောင်းနေလက်ချက်နော်အဲ့ဒီလိုမလုပ်ရနော်အဲ့ဒီလိုမကိုမတိကြပဲနဲ့နောက်တစ်ယောက်ကိုမဆွဆွဲရနော်ကျွန်တော်တို့ကမ္ဘာတမိုင်းမှာစတာလင်ဆိုတဲ့ပုဂ္ဂိုလ်တစ်ခုတစ်ယောက်ရှိခဲ့တယ်စတာလင်နော်သူကနော်အာဏာရှင်ပဲကမ္ဘာတမိုင်းမှာဟစ်တလာပြီးသွားရင်ဒုတိယအဆိုးဆုံးလူသားပဲနော်တူလောက်လူတက်ခဲ့တာတူလောက်ရက်ဆက်ခဲ့တာနောက်တစ်ယောက်ဟစ်သူ့အပေါ်မှာဟစ်တလာတစ်ယောက်ပဲရှိတချို့တမိုင်းစာအုပ်တွေမှာရေးတယ်လူပေါင်း30လောက်ကိုစတာလင်ကတတ်ပြစ်ခဲ့ဒီလိုစတာလင်နဲ့ပတ်သက်ပြီးစာအုပ်တုံးမှာဖြစ်ရတခုရေးထားတယ်တဲ့နော်စတာလင်ကတရက်သူရေချိုးနေရင်လည်းသူနာယီပျောက်သွားနော်နာယီဆိုတာကသူသူ့လိုလူပတ်တဲ့နာယီဆိုတာတော်ယုံနာယီတော့ဘယ်ဟုတ်တော်တော်တမူးကြီးတဲ့နာယီဒီလိုစတာလင်ကချက်ချင်းသူ့ယုံကိုဖုံးဆက်လိုက်တယ်နော်ငါနာယီပျောက်သွားပြီယုံမှာဒါဘသူခိုးထားလဲမသိဘူးရှာရှာဆိုတော့ချက်ချင်းနော်လုံကြုံကြီးတွေဝန်တန်းတွေကနော်သူ့ယုံရဲ့အလုတမသူတို့တန်တရားရှိတဲ့ထင်းတဲ့အလုတမနော်အယောက်20လောက်ကိုဖမ်းပြီးတော့ဒီလိုစစ်တာရိုက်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 ပြီးတော့စစ်တာနော်ဘလောက်တောင်စစ်လိုက်လဲဘလောက်တောင်ရိုက်လိုက်လဲဘလောက်တောင်ဇလုံလှုပ်လိုက်လဲဆိုလို့ရှင်နော်စတာလင်ကရေချိုးပြီးခဏနေတော့သူ့နေရာနားမှာပဲသူအထားမတာနိုင်ကပြန်တွေ့တော့ပြန်တွေ့သွားတဲ့အချိန်သူ့ယုံကိုသူပြန်ဖုံးဆက်တယ်နော်မင်းတို့စက်မရှာနဲ့တော့ငါနိုင်ပြန်တွေ့သွားပြီလို့ဖုံးဆက်တဲ့အချိန်ယုံကဝန်တန်းကလုံကြုံကြီးကဗာပြောလဲဟာနော်ကျွန်တော်တို့ဒီမှာစစ်နေတာ10ယောက်ကနိုင်ခိုးတယ်လို့ဝန်တော်ဝန်ခံပြီးသွားပြီလေးစားအတဲမိတ်ဆေးနီးနောင်များခင်ဗျဆုလို့ကဘလောက်ဇုံလုံလှုပ်လိုက်လဲအလာပဲတည်တယ်ခို10ယောက်ကဇုံလုံကတံမခံနိုင်တော့လို့ကျွန်တော်တို့ခိုးပါတယ်ဆိုပြီးတော့ဝန်ခံလိုက်တာအမှန်တကယ်နိုင်ဘယ်သူမှခိုးတာမဟုတ်နိုင်သူအထားမှာလေးစားအတဲမိတ်ဆေးနီးနောင်များခင်ဗျကျွန်တော်တို့ဓာရီကဟိုတမိုင်းတဲ့ကဖြစ်ရဆိုပေမဲ့ဓာရီအခုလည်းအများကြီးနေရာတွေမှာရှိသေးတယ်။နော်အိမ်မှာပတ်စံပျောက်သွားတယ်ပစ္စည်းပျောက်သွားတယ်။နော်အိမ်မှာရှိတဲ့အိမ်ပေါ်တွေအလုတမားတွေကိုကောင်းကောင်းရိုက်မယ်ပုစုပတ်စံပြောမယ်။နော်မတိကြသေးဘူးသူခိုးလားမခိုးလားဆိုတာလီစာတဲမိတ်ဆင်ကြီးနောင်များခင်ဗျအဲ့ဒီလိုမလုပ်ရနော်တန်တရားရှိတယ်စစ်တယ်ဆိုရင်လည်းအတိုင်းလူတယောက်ကိုမတိကြဘဲနဲ့နံပါတ်1မဆွဆွဲရဆွတ်တောင်မဆွဆွဲရဘူးဆိုရင်ရိုက်နှက်ပြီးရှာဖို့ဆိုတာအဝေးကြီးပဲလီစာတဲမိတ်ဆင်ကြီးနောင်များခင်ဗျဒါကြောင့်ဒီလိုမျိုးတွေကိုယ်အိမ်နဲ့ကိုယ်ဆိုင်နေမှာဖြစ်ပြီးဆိုလို့ရှင်တော်တော်လေးကျွန်တော်တို့ကိုယ်တိုင်လည်းစင်ချင်ရမယ်တန်းပြီးတော့ကိုယ့်ရဲ့အမြင်ကသွားပြီးအလုတမားတွေစီပေါ်မြင်သွားတာနော်အိမ်ရဲ့အိမ်ဘုံကိုသွားပြီးရိုက်နှက်ပြီးတော့ရှာနေတာတချို့ကတော့တက်အပ်ဆွဆွဲလိုက်တာဒါသူခိုးတာသူပဲခိုးတာဒါသူကြောက်ပဲနော်အဲ့ဒီလိုမလုပ်ရနော်ဘူခါရီကျမ်းမှာဖြစ်ရလေးတစ်ခုလာရှိတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဆမ်ရဲ့အိမ်ကိုတဲ့အမျိုးသမီးတယောက်နော်တော်တော်လေးစင်စင်ရဲ့ရဲ့အမျိုးသမီးတယောက်သူကနော်တမန်တော်မြတ်ကြီးရဲ့အိမ်ကိုဟာဇတ်အိုင်ရှာတကယ်မစီကိုမကြမကြလာလေးရှိနော်မကြမကြလာလေးရှိတော့သူလာတဲ့အခါတိုင်းအမြဲတမ်းသူကအမြဲတမ်းကြပြာတစ်ခုဖတ်အဲ့ဒီကြပြာကဘာလဲဆိုတော့ဝယုံမလ်ဝီရှာဟီအာဂျီဘီရော့ဘီနာအလာအင်နဟူမင်ဘလဒတ်တီလ်ကုဖရီအန်ဂျာနီနော်အဲ့ဒီကြပြာကိုသူအမဲဖတ်နေတော့အိုင်ရှာတခင်မကတရက်သူ့ကိုခေါ်ပြီးမိတယ်အဲ့ဒီကြပြာဘာဖြစ်လို့အမြဲတမ်းဖတ်နေတာလဲဒီတော့ကြပြာရဲ့အတိတ်ဘယ်ကဘာလဲငါလေဆွေးပျောက်တဲ့လေဆွေးပျောက်တဲ့ဖြစ်ရက်ကနော်ငါရဲ့အရှင်ကငါ့ကိုလုံးဝအထူးအဆန်းဖြစ်စေလိုက်တယ်အဲ့ဒီအကြောင်းကံနဲ့ကိုဖော်ဂဲမျိုးကိုစွန့်ပြီးတော့ငါဟာသူရဲ့ဇလုံတွေကနေပြီးတော့လွတ်မြောက်မှုရရှိသွားတယ်အဲ့ဒီကြပြာလေးပေါ့သူ့သူဆက်ထားတာနော်အဲ့ဒါကိုသူအမြဲဖတ်နေတော့အိုင်ရှာတခင်မကခေါ်မိတယ်အော်ဘာဖြစ်လို့ဒီလိုဖတ်နေတာလဲဒီတော့ဒီအမျိုးသမီးကပြန်ပြောပြတယ်ကျမတဲ့ဟိုမဒီနာရဲ့ဟိုအဝေးကြီးမှာရှိတဲ့ယွာတယွာမှာနေတယ်အဲ့ယွာမှာအားလုံးကာဖီမရှိတ်တည်ကြီးပဲအဲ့ဒီလိုနဲ့တရက်ဘာဖြစ်လဲဆိုတော့ကျမအလုတမားတဲ့နော်ကျမအလုလုတဲ့အိမ်မှာခလေးကသူ့လေဘေးမှာဆွေးကျူးရှိနော်အဲ့ဒီဆွေးကျူးနဲ့ခလေးကစော့နေရင်းနဲ့ဆွေးကျူးကအောက်ပြုတ်ကျသွားတယ်
အောက်ပြုတ်ကြသွားတဲ့အချိန်ဘာဖြစ်လဲဆိုတော့အပေါ်ကငှက်တကောင်ကအဲ့ဒီဆွေးကြိုးကိုကိုက်ချီပြီးဆွဲသွားလိုက်ဒီလိုခလေးလေးမင်းကဆွေးကြိုးပျောက်သွားတော့အင်ကလူတွေကတန်းပြီးတန်တရားဝင်နေဘသူဝင်လဲသူ့ဝင်နေအာဒါအလုံးတမသူပဲခလေးနာမှာရှိနေတာသူလက်ချက်နော်အဲ့ဒီလိုနဲ့သူ့ကိုဘာလုပ်လဲရိုက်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 ပြီးဆက်တာဒီလိုရိုက်ဒီလိုဇလုံးလုပ်ပြီးဆက်တာနောက်ဆုံးအဲ့ဒ
no apogani nga daganga no ari chubu piana biro picha like the two ye shima. Dido aroma alone ti wada oh ti swejuwa ti mutu mi judamu ngaka tu chi wada sura. Dido alun ti wada tu go pian biro lupi like tu le sing na wada ha. No nga what the low yes sada the low zulum loda. Nga di yuama mandiro nga a pitra twame arilo tu song pia biro. To trot water change to Bill Twain Kamale, Sendani de Chima, Lutioka, Achanyan Pire, Madina Shimuroma, now soon a BG Puene B, now soon a BC and Yugu, Betwanila, Arimuma, Emata, Ejan Lime, Arinuna to Madina Gutralare, Islam Gule Yadware, Tamarama G Salla, Islam Gulem, Yentri Guin Yagere, Nari Boma to, no Amyaji to Boale, Ejan Pietwar, or to Mira Rigavia.